ನಿಮಗೂ ಅಕೌಂಟ್ ಹೋಗ್ಬಾರ್ದು ನಿಮಗೆ ಸಾವು ಮಾಡಿ ಸಭೆ ಅದು ಸುತ್ತಾರೋ ನಂಬರ್ ಐಡಿಯಾಗಾರೋ ಮಿಸ್ ಗ್ರಾಮ್ ಜಮಾಸುರಾನೆ ಲೋಮ್ಯೂ ပြောရရင်ပရိသတ်တွေမပြီးအောင်အထက်ထင်းဖြစ်အောင်လုပ်ရတယ်ညီမတို့ဩဝါဒဖြစ်တဲ့အတွက်ဆရာအဲ့လိုမျိုးပေါ့နော်ညီတို့နာမည်ကိုထူးထူးဆန်းဆန်းလေးဩဆိုပြီးတော့လာပါလာပါညီမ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 ည
รวมลูออมเนี่ยนายมันเมี้ยวสวยเลยโอ้ยนายมันเมี้ยวพี่ก็จะรอโอ้บาเลยนี่มาดิโจโจเองรอบ่เนาะโจโจเองรอซะเลยนี่มาไอเดียไปแค่ตูซิมามาตูไม่เลิกเยอะไม่เลิกเยอะတော့ไม่เลิกแค่โจโจเองตาอะไรอยู่วะเนาะนี่มาซินซามีไอ้หาดิอยู่ตรุโหเลยเปลี่ยนเยอะป่ะเอ้วโจโจเองก็ตะชู่ส่วนนี่มาတို့အမူအရာလေးတွေကိုလုတ်ပြီးတော့အတန်ပြန်ထည့်ထားရွှေရည်အေးမုံလက်ဆောင်အဲ့လိုမျိုးလေးပြန်ထည့်ထားရလဲရှိရဲ့ရှင် run လို့ make set လိုက်တာပဲဖြစ်ပါတယ်လို့နမေကြီးဆိုလို့လည်းမဟုတ်ပါဘူးလို့ပုံမှာပေါ့နော်ဘာပြောလိုက်မှမသိရဲ့ပုံမှာတော့ဒီမှာဘာမှတော့မူဝေးပန်းချင်ပါဘူးလို့ဘာဖြစ်လဲဆိုတော့ miss grand ပွဲကိုကြည့်ဖူးရဲ့သူတွေရောတိမာပါ Thailand မှာဆိုရင်ပို့ဆွဲွားဆိုပြီးကောင်းရှော်ရေပုံကြီးအဲ့လို entertain ဖြစ်အောင်လုပ်ရတာပရိသတ်တွေကိုအခုလိုမျိုးဘာဖြစ်တော့ဘာပြောလိုက်သူတို့ဘာလုပ်သွားမှမသိအောင်ကိုမျိုးအဲ့လိုလုပ်ရတာဖြစ်တဲ့တန်ကျမဘာမှတော့မပြောချင်ပါဘူးလို့တည့်ရဲ့သူတွေရှိတယ်လို့မတည့်ရဲ့သူတွေလည်းရှိပါလိမ့်မယ်ခန္ဓာကဘာကူကိုဖန်ဆင်းပေးနာကူသူရဲ့လင်းတွေနဲ့မောင်သူကိုဖြိုခွင်းသူကောင်းခြင်းမင်္ဂလာတွေယူဆောင်လာပေးတော်သူစိတ်ဝိညာဉ်လုံးဝမရှုံးနဲ့ပြည့်အမျက်ပါပေးတဲ့အာမခံစိတ်ရှိယရနာလက်ကားဆိုင်ကြီးရှင်ညီမရဲ့ပြည့်တက်ဒီအားလုံးစိတ်ချတာကြီးကိုကြီးကျမချင်းနဲ့ပြည့်စုံကြပါစေလို့ညီမဆုမောင်းတားလိုက်ရပါတယ်ရှင်ဒီလိုညီမဘလူးမောင်မမြင်ပါဘူးဘာလို့လဲဆိုတော့ညီမတခြားကံမွေးဝင်အမိုက်ထက်ဆိုင်ညီမအသက်လည်းငယ်တယ်ညီမအတွေ့အကြုံ experience လည်းနည်းတည်းရဲ့ဆိုတော့ညီမဒီပြိုင်ပွဲမှာဒီစကန်ဝင်တာအလောက်နဲ့ပဲညီမရဲ့ရလက်ကွယ်ညီမကြည်နဲ့ပါရင်ညီမနောက်ခံ background လည်းမရှိဘူးညီမဒီစစ်ထိရောက်လာတာညီမတော်တော်ကိုယ်စီရာတစ်ခုဖြစ်ပါတယ်ရှင်အဲ့တော့လည်းညီမကျင်းနေပါပါရှင်အိုင်ဒီယာကတော့ Miss Grand မြန်မာဆိုတာနဲ့ဒီလိုမျိုးပြောရရင်ပရိသတ်တွေမပြေးအောင်အထက်ထင်းဖြစ်အောင်လုပ်ရတယ်ညီမတို့អော်ရတာဖြစ်တဲ့အတွက်ဆရာအဲ့လိုမျိုးပေါ့နော်ညီတို့နာမည်ကိုထူးထူးဆန်းဆန်းလေးអော်ဆိုပြီးတော့အကြံပေးခဲ့ရဖြစ်ပါတယ်ညီတို့နာမည်လေးတွေကိုထူးထူးဆန်းဆန်းអော်ရမယ်လို့ပြောတော့ညီမစဉ်းစားရပေါ့နော်အညီမဆိုလေဒီတိုင်ပွဲဝင်နေက3ယောက်လောက်ကိုညီမအိုင်ဒီယာထုတ်ပေးခဲ့ရပေါ့နော်တန်တက်မြက်နိုးတို့ညီမတငယ်ချင်းပေါ့နော်တက်မြက်နိုးတက်မြက်နိုးအဲ့လိုမျိုးပေါ့နော်ညီမအိုင်ဒီယာပေးခဲ့အဲ့လိုမျိုးညီမဆိုလေညီမပါကိုစဉ်းစားရောနိုင်မမီဆိုဘယ်လိုអော်ရမလဲနိုင်မမြောင်းဆိုလို့អော်ရဲ့ပြီးတော့ကျတော့ဟိုဗာလေညီမလေးကြောကြောအင်ရွာပေါ့နော်ကြောကြောအင်ရွာဆိုလေညီမအိုင်ဒီယာပေးခဲ့သူစင်မမသူမလုပ်ရဲဘူးမလုပ်ရဲတော့မလုပ်ခဲ့ကြောကြောအင်တာအဲ့လိုမျိုးပေါ့နော်ညီမစင်စားမိရဲ့ဟာတွေကိုသူတို့လည်းပြန်ပြောပြရဲအကုန်လုံးတိုက်တိုင်းမင်းမင်းနဲ့ညီမတို့ဒီပွဲကိုအကုန်လုံးနားထဲမှာဆွဲသွားတဲ့အထိကြီးကညီမတို့လုတ်ခဲ့ရဖြစ်ပါညီမနာမည်ကိုအော်ဖို့အဲ့လိုစဉ်းစားခဲ့ရပါတော့နော်မြောင်တိုင်းမမြောင်ရဲ့အဲ့လိုစဉ်းစားမိလို့ညီမအော်ဖြစ်ခဲ့ရဖြစ်ပါရဲ့ရှင်မိတ်ဆက်ကိုရဲ့မိတ်ဆက်ဗီဒီယိုလေးတွေပြန်ကြည့်ပြီးတော့ပေါ့နော်ခံစားမိရဲ့ခံစားချက်လေးကတော့အရင်ပဲပြောပါရဲ့အရင်ရှိရပါရဲ့အိမ်ကအမေအတော်ကြီးအကုန်လုံးညီညီကြပါတော့ရှင်ဟုတ်ကဲ့ဟိုဗါလဲရှိရတချို့ဆိုရင်ညီမတို့အမူအရာလေးတွေကိုလုတ်ပြီးတော့အတန်ပြန်ထည့်ထားရွှေရင်အေးမုံလက်ဆောင်အဲ့လိုမျိုးလေးပြန်ထည့်ထားရတယ်ရှိရရှင်ဟုတ်အရင်ပဲပြောရပါရဲ့အရင်လည်းချစ်စရာကောင်းပါရဲ့လို့ပြန်လုတ်ထားအဲ့လိုတချို့ throw ထားလေးလည်းရှိရတချို့ကျအရင်ချစ်လို့စထားလေးလည်းရှိပါရဲ့လို့ရမ်းပြောရပါရဲ့ရှင်ဟုတ်ကဲ့ number 11 meow never meow
ဟုတ်ကဲ့လားကျေးဇူးတင်ပါတယ်ရှင်ပုံမှာပေါ့နော်ဘာပြောလိုက်မှမသိရပုံမှာတော့ညီမဘာမှတော့မူဝေဖန်ချင်ပါဘူးလို့ဘာဖြစ်လဲဆိုတော့ Miss Grand ပွဲတွေကိုကြည့်ဖူးရဲ့သူတွေရောတိမှာပါ Thailand မှာဆိုရင်ပို့ဆွဲွာဆိုပြီးကောင်းချော်ရပုံကြီးအဲ့ဒါ entertainment ရောက်လာတာပရိသတ်တွေကိုအခုလိုမျိုးဘာဖြစ်သွားဘာပြောလိုက်သူတို့ဘာလုပ်သွားမှမသိအောင်ကိုမျိုးအဲ့လိုလုပ်ရတာဖြစ်တဲ့တန်ညီမဘာမှတော့မပြောချင်ပါဘူးလို့တိရဲ့သူတွေရှိတယ်လို့မတိရဲ့သူတွေလည်းရှိပါလိမ့်မယ်လို့အဲ့ပုံမှာတော့ညီမဝေဖန်မှုကတော့မရှိပါဘူးရှင်အားလုံးလည်းဖြစ်ပါရှင်အဲ့ညီမခဏခဏပြောတယ်လို့ပဲ grand boy ဖြစ်တဲ့အတွက် grand လို့မိတ်ဆက်လိုက်တာပဲဖြစ်ပါတယ်လို့နာမည်ကြီးဆိုလို့လည်းမဟုတ်ပါဘူးလို့အခုညီမတို့ oralia ကပို့ပြီးတော့စံပြသွားလို့ထင်ပါရဲ့အဲ့လိုဘာ online လို့ online မှမတိရဲ့အတွက်အဲ့လိုမျိုးနာမည်နည်းနည်းကြေထသွားဖို့နော်ဖြစ်ပါရဲ့ညီမတို့Miss Grand ညီမရေအကုန်လုံးကလည်းအကုန်လုံးစူးစမ်းကြရတယ်အကုန်လုံးလည်းအတိုင်ဆိုင်မျိုးပဲစူးစမ်းကြရတယ်ညီမတို့ကတော့အကုန်လုံးညီမတို့ရလက်စီအတွက်ညီမတို့ချိန်နဲ့နေမှာပါလို့ဆိုပေနဲ့ထူခြားမှုနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တော့ညီမအဲဘယ်သူနဲ့မှမတူချင်ဘူးတော့တချို့က weight အကောက်အကြီးရေလောက်ကြရတယ်တချို့ကအဖြောင်းလောက်ကြရတယ်ညီမအခုအဲ့လိုမျိုးအချီမာလို့တချို့ပြီးပြချနာတော့မတူဘူးခေါ်ကြရတယ်အဲ့လိုမျိုးခေါ်ကြရတဲ့ပုံမှာလည်းညီမပြောပါတယ်လို့ညီမညီမအဲ့လိုလေးတက်ချစ်ပေးကြရဲအဲ့လိုလေးတွဲပြီးတော့တချို့ဆိုရင်ညီမ African ဆက်လီလို့ပြောရှာရဲပေါ့နော်အဲ့အတွက်လည်းညီမကြည်နေပါလေလို့အားလုံးလည်းချစ်ပါရဲညီမအဲ့လိုချစ်စနိုးလေးနဲ့ခေါ်ကြလို့လည်းညီမအရင်ပဲဝမ်းတာပီးကြည့်ဖြစ်ရပါလေလို့ညီမဆိုရင်အနောက်ကိုအကောက်မဟုတ်ပါဘူးညီမဆိုပြီးဖြောက်ပါလေအာဆိုပြီးအတုဆွတ်ထားပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်။ဆက်ပြီးတော့ညီမနုပညာလုပ်ငန်းတွေအများကြီးလှုပ်ဆောင်သွားမှာပါလို့အညီမလုပ်ရတဲ့သူတွေလည်းရှိပါလိမ့်မယ်လို့အဲ့ပုံမှာတော့ညီမဝေဖန်မှုကတော့မရှိပါဘူးရှင်။အားလုံးလည်းရှိပါရှင်။